มิงลาบาရှင်ဒီနေ့တင်ယူပါရဲ့အချုပ်ပတိကဏ္ဍကနေတင်ဆက်ပေးမှာကတော့ Tessin Academy မင်းသမီးနန္ဒာလိုင်အကြောင်းပဲဖြစ်ပါတယ်။နန္ဒာလိုင်ကတော့ကျွန်တော်တို့ငယ်ရွယ်စဉ်1990ပြည့်နှစ်တွေတုန်းကအင်မတန်ကြော်ကြားလာတဲ့မင်းသမီးတစ်လက်ပဲဖြစ်ပါတယ်။မင်းသမီးတွေထဲကမှခန္ဓာကိုယ်အချိုးစားပြည့်ပြက်လာပြီးချော်မော်လွန်လာတဲ့သူမကိုတော့သူမရဲ့ပရိသတ်တွေကဒီနေ့ထိမေ့နိုင်ကြမယ်မထင်ပါဘူး။မမရရပြောရရင်တော့သူမကြညာခဲ့တဲ့စွန်ညီနောင်စွန်မင်းကြညာလေးပါပဲ။ဒီခောက်ဆွဲကြညာလေးကတော့သူမနဲ့အတူမင်းသားကြီးရန်အောင်တို့ကပါဝင်သေးုပ်ဆောင်ထားတာပဲဖြစ်ပါတယ်။စားပြီးရင်လဲထက်စားချစ်နှုံးမဲဆိုတဲ့သူမရဲ့ချစ်စဖွဲဟန်ပန်လေးတွေကိုကျွန်တော်ပါဝင်သူမရဲ့ပရိသတ်တွေအကုန်လုံးမမိနေကြအောင်မဲလို့ထင်ပါတယ်။ကဲဒီနေ့မှာတော့တစ်ချိန်လုံးကထင်ပေါ်ကျကြခဲ့တဲ့မင်းသမီးတစ်လက်ဖြစ်တဲ့ Tessin Academy နန္ဒာလိုင်အကြောင်းကိုတင်ဆက်ပေးသွားပါမယ်။တဲ့တဲ့တော့အကြောင်းအရာတွေကိုတိုင်းနှစ်တက်ရခန်းနာလိုက်ရွေးချယ်လေ့လာနိုင်မယ်သင်ယူပါအနေကြိုဆိုလိုက်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုအသစ်တွေကိုအရင်ဦးဆုံးကြည့်ရှုနိုင်ဖို့ YouTube Channel ကို Subscribe လုပ်ပြီးခေါင်းပေါင်းလေးကိုလည်းတီးခဲလိုက်ပါ။နန္ဒာလိုင်ရဲ့မွေးနေ့ကတော့1994ခုနှစ်နိုဝင်ဘာလ2ရက်နေ့ပဲဖြစ်ပါတယ်။ဇာတိကတော့မော်လမြိုင်မျိုးဖြစ်ပြီးမွန်လူမျိုးဖြစ်ပါတယ်။သူမက1996ခုနှစ်မှာအနုပညာလောကထဲကိုမြန်မာရုပ်ရှင်ဇာတ်ကားနဲ့အစတင်ဝင်ရောက်ခဲ့ပါတယ်။ TV ကြော်ညာပေါင်းများစွာနဲ့ဇာတ်ကားကောင်းများစွာကိုရိုက်ကူးခဲ့ပြီးအောင်မြင်မှုတွေကိုဇက်တိုက်ဆိုသလိုသိမ့်ပိုက်နိုင်ခဲ့ပါတယ်။တွေးလူမင်းနဲ့လူမှုတို့ကတော့သူမနဲ့အတွဲအများဆုံးမင်းသားတွေပဲဖြစ်ပါတယ်။နနစ်ကြာ1998ခုနှစ်မှာတော့ရွှေနန့်သာဆန်အိမ်ဇာတ်ကားနဲ့အကောင်းဆုံးအမျိုးသမီးစပ်ပုစုကိုရရှိခဲ့ပါတယ်။အဲ့ဒီနောက်မှာတော့2006ခုနှစ်မှာသူမဟာတောင်တမန်တစ္ဆာစုဆိုတဲ့ဇာတ်ကားနဲ့အကောင်းဆုံးအမျိုးသမီးဇာတ်ဆောင်စုကိုထိုက်တိုက်တန်တန်စကူရရှိခဲ့ပါတယ်။ဒီကားထဲမှာတော့မာနအရန်ကြီးတဲ့ချီးမြှင့်လို့ခေါ်တဲ့မိမသားအဖြစ်နဲ့တမျိုး၊ယူပါလို့ခေါ်တဲ့တနားစပွဲအမျိုးသမီးအဖြစ်နဲ့တပုံဇယုံနဲ့ပြည်ပြင်းစွာတရုတ်ဆောင်နိုင်ခဲ့ပါတယ်။မမာနနဲ့တစ္ဆာတရားရဲ့အားပြိုင်မှုတွေကိုပရိသတ်ရင်ထဲထိမိအောင်လဲခြားပြနိုင်ခဲ့ပါတယ်။2009တုန်းက90ဆတာလိမ့်မယ်ဆိုတဲ့ဇာတ်ကားမှလည်းအားလုံးကအကယ်ဒမီရလိမ့်မယ်လို့မန်းချခဲ့ပေမဲ့လွဲချော့ခဲ့ရပါတယ်။ဒါပေမဲ့သူမကိုပရိသတ်ရင်ထဲကအကယ်ဒမီပေးခဲ့တဲ့ဇာတ်ကားတွေကတော့မနေမနောပါပဲ။သူမဟာ2008ခုနှစ်မှာတော့ယခုလက်ရှိခင်မွန်းဖြစ်သူဦးစေတီဟာနဲ့လက်ထပ်ခဲ့ပြီးသားသမီး3ယောက်ထွန်းကားခဲ့ပါတယ်။လက်ရှိချိန်မှာတော့သူမဟာအနုပညာလုပ်ငန်းတွေကိုရပ်နားလိုက်ပြီးမိသားစုနဲ့အတူဘဝကိုကျော်ရွှင်စွာဖြတ်သန်းလျက်ရှိပါတယ်။သူမရဲ့ကုမ္ပဏီဖြစ်တဲ့မဟာနန္ဒာ Trading Company ဟာ2012ခုနှစ်ဇန်နဝါရီမှာမရှာအလကုန်ပစ္စည်းတွေကိုမြန်မာနိုင်ငံအတွင်းတင်သွင်းဖြန့်ဖြူးခွင့်ကိုရရှိခဲ့ပါတယ်။သူမဟာအလူတန်းရဲ့ရောသူတဦးဖြစ်ပြီးအလူပွဲတွေမှာလည်းမကြာခဏဆိုသလိုမြန်မာဝတ်စုံလေးနဲ့စက်တီရှိစွာမြင်တွေ့ရတတ်ပါတယ်။အနုပညာအလုပ်တွေကိုရပ်နားလိုက်ပြီးမဲ့သူမရဲ့ပရိသတ်တွေကတော့ဒီနေ့အချိန်ထိအားပေးနေကြဆဲပါပဲ။အခုဆိုရင်တချိန်ကကြွကြခဲ့တဲ့ Tessin Academy နန္ဒာလိုင်ရဲ့အကြောင်းကိုဖော်ပြပေးခဲ့ပြီးဖြစ်ပါတယ်။နောက်လာမယ့်အစီအစဉ်တွေမှာလည်းဘယ်အနုပညာရှင်တွေရဲ့အကြောင်းကိုဖော်ပြပေးသွားအောင်မလဲဆိုတာကိုသင်ယူပါကနေစောင့်မျှော်ကြည့်ရှုဖို့တိုက်တွန်းလိုပါတယ်ရှင်။ဝါရင်တရုတ်ဆောင်လွင်မှုကတော့1992ခုနှစ်စက်တင်ဘာလ18ရက်နေ့မှာတနင်္သာရီတိုင်းဒေသကြီးမြေမြို့နယ်မှာမွေးဖွားခဲ့ပါတယ်။စေချောတက်အရွယ်ကလေးကကိုပိုင်းအီချင်းနဲ့အောင်မြင်လာခဲ့တဲ့သူတစ်ယောက်လည်းဖြစ်ပါတယ်။သူမကတော့ပြီးခဲ့တဲ့အောက်တိုဘာလ16ရက်နေ့ကကွယ်လွန်သွားပြီဖြစ်တဲ့တီးတန့်ရှင်